ဆရာဆရာကျွန်တော်တကယ်မသိပါဘူးဗျာကျွန်တော်အသက်ချမ်းသာဝင်ပေးပါပြောင်ငါမျိုးစကားလေးအများကြီးမပြောချင်တော့ဘူးเนาะမင်းခိုးချက်ချင်းအန်လွင်ဆိုရက်ကောဘယ်မှာလဲပြောစမ်းဟမ်အန်လွင်ဟာလာအန်လွင်ဆိုတာဘယ်သူလဲဗျာကျွန်တော်တကယ်မသိပါဘူးဗျာတော်မင်းရှောက်ပြောမနေနဲ့မင်းမသိချင်အောင်စောင်းနေရဆိုငါတိတယ်ကွာခိုးချက်ချင်းအန်လွင်ဘယ်မှာနေလဲဆိုတာပြောမှလားမပြောဘူးလားမပြောဘူးဆိုရင်ငါမင်းရဲ့ကားရှိုးတော့မီးရှို့ပစ်မယ်မလုပ်ပါနဲ့ဗျာကျွန်တော်ရဲ့ကားရှိုးတော့မီးမရှို့ပစ်လိုက်ပါနဲ့ဗျာဟုတ်ကျွန်တော်ပြောပါပါမယ်အဲ့လိုပဲမာနေတယ်ဆိုတော့ကျွန်တော်ပြောပြပါမယ်နော်အဲ့ဒါဆိုမြန်မြန်ပြောစမ်းကွာငါတို့မှအချိန်မရှိတော့ဘူးကွာဟုတ်ကဲ့ပြောပြပါမယ်အဲ့လိုဝင်ကအိမ်ထဲမှာနေပါတယ်ဗျာဒီကောင်ကတော့ငါ့ကိုလာပြီးတော့တောက်ခွက်လာပြောင်းနေတယ်ငါကင်ထားတဲ့ဒိုင်းမိုတာနဲ့လဲပြင်းခုတ်ပစ်လိုက်ရလို့ကွာဟဲ့ပြောပြောစမ်းအဲ့လိုပဲမာနေလဲဆိုတာဟုတ်ကျွန်တော်ပြောပြပါမယ်အဲ့လိုပဲမာနေလဲဆိုတော့A few moments later. အေးဟုတ်ပြီအလွင်အိုက်နေရာမှာနေရဲဆိုတာသိကြရဲ့နော်ဟုတ်ဟုတ်သိသိကြပါရဲ့ဗျာကျွန်တော်လိမ်မပြောပါဘူးဗျာအေးဟုတ်ပြီလာခဲ့စမ်းမျိုးနည်းနည်းလောက်ဆုံးမပြရမယ်ကဲကွာမှတ်ပလားအာစစ်စစ်ရတာဘာလို့တာလဲဗျာဘာလို့တာလဲဟာလာငါမီးတိုင်းမဖြေလို့ကွာလာခဲ့စမ်းကဲကွာတိတ်လိုက်တော့ကဲမှတ်ပလားကွာငါခိုင်းရင်ချက်ချင်းလုံးငါမီးရင်ချက်ချင်းပြင်မှာကြိုက်တာကွာကဲခုတော့မင်းတိတ်လိုက်တော့ကွာကဲအတုံးကိန်းနေရကောင်ဒီအားလုံးနားထောင်ကြပါအခုငါတို့ရဲ့ရွှေတွေကိုခိုးသွားတဲ့အလွင်ဆိုရက်ကောင်ဘယ်မှာနေလဲဆိုတာငါတို့သိသွားပြီအဲ့ဒီတော့ခိုးချက်ချင်းသူ့အိမ်ကိုသွားပြီးတော့အလွင်ဆိုရက်မအေးဘေးလေးကိုစုံမပေးလိုက်ကြအောင်ကွာဟုတ်ကဲ့ပါဆရာချီတော့ဗာဆရာချီလေကွာဆရာကြီးဆိုဆရာကြီးပေါ့မင်းကဗာဆရာချီလေကွာဟုတ်ကဲ့ပါဆရာချီအဲ့မဟုတ်ဟုတ်ကဲ့ပါဆရာကြီးအဲ့ကျွန်တော်ကစကားသိမ့်မပြီးလို့ပါဗျာ A few moments later မဘယ်နေရာရောက်နေရလဲတတတဘလိုနေရာမျိုးကြီးလဲကွာဟာဒီနေရာငါရင်းနေနေတိတ်တိတ်နေတလို့ပဲနော်ဟမ်တတတမုံမလို့ရောငါအတုံးကိန်းထဲကိုရောက်နေရလားဟုတ်တယ်ကွာငါအတုံးကိန်းထဲကိုရောက်နေရပဲဟာငါဘလိုဖြစ်ပြောအတုံးကိန်းထဲကိုရောက်သွားလဲကွာဟာဒီမောင်တမုံမလို့ရော A few moments ago ဟမ်ဘယ်သူလဲကွာငါရင်ကိုဘယ်သူလားလဲတရင်ကျွတ်လဲပြီးသွားပါပြီဟောလုံးဝင်းလဲပြီးသွားပါပြီကွာဟာအခုမှအိတ်ဖို့ကြမ်းနေတော့ဘယ်ကောင်ငါ့ကိုလာရှုပ်ပြန်ပြီလဲကွာဒီနေ့ကဘာနေမလို့ငါရင်ကိုဘယ်သူကလာလဲဩငါမေ့နေရဟိုဂျာကြီးဂျာကြီးငါဂျာကြီးစီကနေကားဝယ်ထားတာအဲသူငါစီကိုလာပြီးတော့ကားလာပို့ရတင်တယ်ကွာဟုတ်လောက်တယ်Oh my god. Hello, surprise mother father. ဟမ်အလွင်မင်းနဲ့တွေ့ရဝမ်းသာပါတယ်ကွာ။ဘလို့လဲမင်းတေဖို့အစင်သစ်ဖြစ်ပြီလား။ဟာဟုတ်တာပဲကွာ။လွန်ခဲ့တဲ့တနအီကန်းကငါ့ရဲ့အိမ်ကို Minecraft တိရောက်လာတယ်။ရောက်လာပြီးတော့ဘလို့ဖြစ်သွားလဲဆိုတော့ငါအမုန်းမလွဲရောငါ့ကိုသူ့ရဲ့ဒီအတုံးကိန်းထဲကိုခေါ်သွားတာတင်တယ်ကွာ။အဲ့ဒါကြောင့်ငါဒီအတုံးကိန်းထဲကိုရောက်နေရပဲ။ဟာရဆိုငါဘလို့လုံးရမလဲ။ငါဒီထဲမှာပိတ်မိနေပြီတင်တယ်ကွာ။ Shit.အောက်ကမြေအောင်ခိုင်းတာမသိဘူး Oh my god အမြင်ပဲဟာဟောင်းမတကားပေါက်တွေ့ပြီ Okay ဖွင့်လို့ရလားမသိဘူးအော်ယော့ကွာ Oh shit ယော့ကွာ Oh my god ဘာလို့ဖွင့်လို့မရလဲကွာအော်ဟေးဟောင်းရေအဲ့ဒါဆိုငါဒီထဲမှာပိတ်မိနေပြီပေါ့အော်ဘယ်လိုလုပ်ကြမလဲဟာဒီလိုတိုင်းတာဆိုတော့ငါဒီထဲထဲမှာပဲတစ်တလုံးနေသွားရတော့မယ်ထင်တယ်ကွာ Shit University ဒီဘက်ကိုခုံပြီးတော့ကြော်တက်လို့ရလားမသိတချက်ဆန်းကြည့်အော်ဟေးဟောင်းရေမရဘူးဟာဟေ oh, ာ်ရောဘာလို့ငါကောင်ကတေးသေးလေးဖြစ်သွားလဲဟာဒီ Minecraft အတုံးကိန်း War ရောက်သွားတိုင်းငါကောင်ကတေးသေးလေးဖြစ်သွားဟာဒီမှာတော့မြေအောင်ခန်းရှိတာဘယ်လိုလုပ်ရင်ကောင်းမလဲဒီအောက်ကိုခုံချရင်ကောင်းမလားအောက်ကိုခုံချရင်တော့ငါတေးသွားတော့မှာဟာမလီအာရောဒါချောကြသွားပြီအမလီဗျအမလီဝေးကျိုးပါပြီဟာ Oh my god တော်သေးတယ်ကွာဘာမှမဖြစ်လို့ပေါ့ပြောင်းနေပေါ့ငါဘယ်နေအောင်ရောက်သွားလဲကွာဟာဒါဘယ်လိုနေရာမျိုး Wait What? Oh my god. အဲ့ဒါ diamond ပေါက်စိန်ကြီးမလား။ဟုတ်တယ်မလား။အင်္ဂလိပ်လိုတောင်ငါတောင်မေ့တော့ပါပြီကွာ။ Minecraft မစောရကြတော့ဟုတ်တယ်ဟုတ်တယ်။ဒါပေါက်စိန်ကြီးကွာ။ဟာမုံမလည်းဒါ Minecraft ရဲ့ဟာကြီးဖြစ်တော့တယ်ကွာ။အဲ့ကျွန်တော် Minecraft ဒီတက်မှာ mine twin တွေးနေတဲ့ဒီ diamond pickaxe ကြီးကိုထားခဲ့ရတင်တယ်ကွာ။ဘာဖြစ်ဖြစ်ယူထားလိုက်ပါမယ်ကွာ။ဒီ diamond pickaxe ကြီးကတနည်းအားမှာတော့အသုံးဝင်လောက်မှာပါ။အဲ့ဒီမှာ copper stone တွေတွေးနေလို့ copper stone 2ကြီးတောင်မရတာမသိဘူး။ကြော့ကွာ။ဟာရမရဘူး Oh my god. ယောက်ျတော်မာလာပဲကွာ။diamond piece နဲ့တော့ copper stone ကိုတူးလို့မြင်။ Oh what? ယောက်ရှေ့မှာမဲမဲကြီးမဲလုံးလုံးကြီးအဲ့ဒါဘာကြီးလဲကွာ။ယောက်ဝေးနေလို့ဟိုးယောက်တာ Minecraft Spider-Man မလား။ Okay ယောက်ရှေ့မှာ Spider-Man ကြီးဟာ။အဲ့ဒါဆိုငါဘယ်လိုလုပ်ရမလဲ။ဟာဟုတ်တယ်ငါမှ diamond piece ရှိနေရမယ်။ကြောက်စရာမလိုတာ။နားခေစမ်းကွာ။
ဟျောင်မဲမဲလုံးလုံးကြီးစပိုက်တာမဲလာခက်ဆိုင်ရော့ကွာမဲမဲလုံးလုံးကြီးကဲတေးလိုက်တော့ကွာအမေတေးလိုက်တော့ဟိုးဟိုးအောက်ကိုကြားသွားပြီဟိုးနီယိုနီယိုနီယိုโอ้ my god โอ้ยโอ้ยโยยอมีอ่ะหูตาไปอมีนี่บ้องซาตาไมโครวอลโหดเลยล่ะโอ้ my god โอ้ my เต็งๆนี่โอมีเนี่ยไอ้ฮาระสวยตาปုံมันไมโครวอลละมุ้งหลับกว่างาอีนตะคอกตรงอ่ะยောက်แค่แต่ไมโครวอลเนี่ยไม่ตู้เนาะอะคู่อ่ะที่มาก้าวเงินพอยောက်นี่ตัวเว้ยนี่ๆเตชาออนโนเนี่ยอฉินี่ตะแช่จี้อ่ะมั้ยโอเคเดี๋ยวโหชี้อ่ะเนี่ยตะแช่ตั้วจี้อ่ะมั้ยเดี๋ยวดาทั่วปอกล่ะไม่ตู้ทั่วปอกส่วนเนาะกั่นก้าวมีโอ้ยมอพูอ่ะเฮ้ย what เฮ้ยนี่บ้องงาบลูเนียမျိုးอยู่ยောက်ตั้วแล้วกว่าเฮ้ย what the hell ฮาเยออีออกมาชวยดิฮาปอมาเต็งนี่เฮ้ย what โอ้ยโหชิมาโหชิมาบายแหละโอ้เบดินนี่ล่ะไม่ติดอยู่เบดินนี่ส่วนเนาะไอ้มางาตัวอาสาสาฤชิหลอมมาว่างาโคยังป้ายสานี่ไอ้ยอไอ้โหตะฉะตั้วจีอ๋องกว่าฮานี่บ้องบาลุดีไมน์คราฟต์วอร์อีกาดีก้าวเงปอมาชิเนี่ยแหละติมาติมาเมียวกันโอเคโหยติมาทั่วปอกล่ะไม่ติดอยู่เฮ้ย whatอ่ะทอบอมโมดิวล่ะโอ้ my god โอ้มาเบดินเนี่ยอายเว้ยโอ้มากัสเตดิโอ Wait what the hell เฮ้ยโอ้วีตะงาตีตัวพี่ตาสกายบล็อกอีมะล่ะโอเคโอเค Minecraft สกายบล็อกบองายောက်เนี่ยเว้ยโอ้ my god เฮ้ยโอ้วีอมีเว้ยฮะบลูลงจําแล้วงาดีบอนี่บลูออกกูซินมาแล้วกว่าโอ้ยโอ้วีเก็บบายผิดๆกว่างาดีอปอมาတော့ตะๆลงไม่เนียนอ๋อไอ้รอดีอ่ะนี่ถั่วไปโปอะตัวอเมียนซงนีแลไล่ชามั้ยกว่า Let's go yeah all right အငါမဒိုင်းမွန်ပစ်စက်ရသွားပြီဆိုတော့ခုနတကားပေါက်ကိုချိုးလို့ရပြီ Alright let's go လာခဲ့ဆိုင်ဟိုက်ကျော် Alright ပွင့်သွားပြီ let's go Okay editor အရင်ဆုံးကဘယ်နေရ Oh my god wow မိုင်းလိုက်တော့ကွာဒီဟိုရင်ကတကယ်ပဲ Minecraft Sky Blob ပေါ်ရောက်သွားပြီကွာငါထင်တော့ဒီ building တွေကဟို Minecraft City စောက်တာဖြစ်လောက်တယ်ကွာ Oh my god ဒီကောင်တော်တဲ့ building ပါလားကွာလာပေါ်ဘေးတင်းနေအများကြီးစောက်ထားတာအဲ့ဒီတော့အရင်ဆုံးငါဒီကနေထွက်ပြေးဖို့အတွက်အမြန်ဆုံးနီးလန့်လိုက်ရှာမယ်ကွာဟာဟိုရှင်းမှာတပင်တွေ့ပြီတပင်မမြင်ကိုမခုတ်ဘဲနဲ့မနေနိုင်ဘူးဒါခဲစမ်းအိုက်ကျော့ကွာအိုက်ကျော့ခေါလို့မရဘူးအိမကွာကဲဘာဖြစ်ဖြစ်ရှေ့ကိုဆက်သွားကြည့်ရပါဘောကွာဟာဒါဘယ်နေအောင်ရောက်သွားလဲကွာ Oh my god ရောက်အောက်ကဘာကြီးလဲရေခဲကြီးလားရေလားတော်တော်တော့လှတယ်ကွာမိုက်တယ်နော်ရောက်ပြီเดี๋ยวนี้เดตาอีอ่ะบลาวที่เนียนเลยสอตะแช่จี้อ่ะมั้ยโอ้ my god ตลอดเนียนน่ะเว้ยกัวเดี๋ยวไอ้ดีปอนี่ออกกูรอคုံชะเองเนาะงาเราเตลောက်တယ်กัวออกกะเยดิโซไปแม้แหละดีอเมียนน้องเนี่ยสวยเนาะเตลောက်တယ်ตัวไปไม่คုံชะတော့บ่าวนี่บ้างงาซินซ่าเนี่ย Minecraft City อ่ะงาโกบลูดีปอขอลาตรงกัวตลอดซินซ่าเสียอ่ะเว้ยเนาะบายพี่ๆดีอ่ะนี่ถั่วไปโบอะตัวนีไลท์โอ้ my god what the hell อะล่ะบากองอีเลย shit wait whatเมเมชิชิฮะโอ้ยว่ะอันน่ะแม่ห่าวเดน่ะไมโครอันน่ะโอ้ยไอ้กูมาลงเนี่ยฮะไดทูนี่ล่ะฮะเสียตะมาไดทูนี่อ่ะฮะไม้ไลตาเสียอีอ่ะจิไลปองฮะห่าวไลล่ะอันน่ะแม่ไดทูอ่ะงาดีตะคาเว้ยตุยปูรอเฮ้เสียตะมาฮะบลาฤทั่วอ๋องลุเป็งชิซอบลาฤทั่วอ๋องลุมาไดทูเนี่ยแกกว่าจาวะเลยกว่าลาเกซันอันน่ะแม่ผิดๆซุปเปอร์แมนผิดๆจ้องแม่กว่าล่ะเฮียวๆเฮียวๆดินาวเลจิองเฮ้กอันน่ะแม่เยไดทูมณีเนี่ยเฮ้ยก๋อโอ้ลวยตัวสิแกไม่เอาบาเปียโอ้ my god งอเปลี่ยนลงชินาล่ะตีซะงอเมียเปลี่ยนลงชินาตีไล่ตัวอะมาฟูตัวเดียวกว่าเก๊ะๆๆชื่อเสร็จตัวจี้อ่ะบ่กว่าฮ่างายังม้อนี่เอาชื่อมาแล้วคาสเตอร์ริยอตุ๋ยเลยกว่าโอเคพี่รอไอ้คาสเตอร์ชื่อเนี่ยตัวจี้อ่ะมั้ยโอ้ my god คาสเตอร์นี่อเมียนี่เว้ยออลไรท์ไอ้ตัวอะยังซ้องงายังยีซานี่ไบเลซานี่บีกว่าတော်ငါအတူအစားအစာရင်လိုက်ရှာမယ်ကွာအဲ့ကာစတယ်ထဲမှာတော့ငါစားဖို့အတွက်အစားအစာတွေတော့ရှိလောက်မှာ Wait what oh my god โอ้ยဟိုမှာဟိုမှာပါချက်ပါချက်ကိုတွေ့ပြီပီကလင်ပီကလင်အကောအမှာမလုံးနေရလဲကွာโอ้ย Minecraft တဲ့ mod တွေအများကြီးဒီပုံမှာရှိလောက်စေကွာ Oh my god ငါတတိထားပြီးတော့တောင်းရမှာပဲကဲဘာဖြစ်ငါမှာ diamond ပစ်ဆက်ရှိရဆိုတော့ဒီပီကလင်ကိုတော့ချလို့ရလောက်မှာပါကွာဒါပေမဲ့တတိထားပြီးတော့ချရမှာပဲโอ้ยตัวมา chest ตัวโอ้ my god chest เต็มมาบาชิโอตะชะจิจิอ่ะมั้ยโอ้ yes ดาเว้ chest เต็มมา diamond ตาตะคู่ชื่อเลยกัว alright yes ดาเว้ alright diamond ตาเนี่ยยาดาพี่สรเอา pickling โหดี diamond ตาเนี่ยตัวฉะมั้ย let's go มาๆอําเมเสียตะมาบาเชียอ๋อมางาเมียนี่ล่ะโหเสียตะมาฮล่ะงาเมียนี่อําเมเฮียลาเกซเฮียบาเชียสงอําเมนาล่ะเฮียบาผิดตัวเฮียเมียบาลุขึ้นน่ะอ๋อโอ้มางงเปลี่ยนทุเรอ๋อเมียบาลุขึ้นน่ะเลยลาซะเนี่ยโอ้ชิตเนี่ย
ဆိုငါကောဘာလုပ်နေရလဲပြန်လုဆက်မသေဆန်းအမေတိတ်ပြီတာမင်းနာပါချက်ဆိုပါချက်ဝက်ကြီးတေးလိုက်တော့အမတေးလိုက်တော့ဝက်ကြီးအမေဆရာသမားကလာဒီမှာလာပြီးတော့ငါးများနေခုတော့ဘာတက်နိုင်သေးလဲကွာ alright editor ငါဘယ်ကိုသွားမှာလဲအဲဟိုဒီမှာ casted ကိုတွေ့ let's go ဒီ casted ရဲ့တခြားဝင်ကြည့်ရမယ် oh shit oh my god ယောရဲအဲ့ဒါအိုင်ယွန်ကိုလာရင်မလားဟုတ်တယ်ဟုတ်တယ်အဲ့ဒါကြောက်သုံးလူသားကြီးပဲဟမ်အဲ့ oi what ယောရဲဆရာသမားဝိမာနေတာဟိုမှာလေးတုံးကြီးမာနေတာဟုတ်လားလာအိုင်ယွန်ကိုလန်ဂျင်းစောတာမမြင်ဘူးရင်ကြည့်ထားကြအော်အိုင်ယွန်ကိုလန်ကြီးဟိုမှာဗလာတောင်းလို့တွေ့လားအာဝိတုံးနေမာနေတယ်ကွာကြားပါလေကွာအိုင်ယွန်ကိုလန်လည်းမညာဘူးကျုံးပြီကွာလာခဲစမ်းလားဟိုးဟိုးရှော့ကွာမတည်လိုက်တော့မင်းလားအိုင်ယွန်ကိုလန်ဆိုကဲဟိုးရပြန်ထလာပြာဟိုးရှော့ကွာအလွန်ဆိုမင်းလားကွာမင်းငါ့ကိုဘာလို့ချင်လာလဲပြန်မပြင်းနဲ့အယောင်အလွန်ဆိုမင်းမလားယောင်ငါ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 ဒီကတ်စတရမှာတော့စားစရာလေးတော့ရှိတော့မှာပါ Let's go alright ပေါ်ဆုံးတက်ကိုတော့ရောက်ပြီဟာရောက်ဘာလဲဟာဒီဘောမှာဘာ chest ကိုမှာကိုမရှိဘူးလားအော်အေးပါကွာငါအပင်ပန်းခံပြီးဒီအပေါ်ဆုံးတက်ဒီကိုရောက်လာခဲ့တာကိုဘာမှလည်းမရှိပါလား shit အရန်ပိုက်ဆိုင်နေဒီအတိုင်းတာဆိုတော့ငါအစာငတ်ပြီးတော့တည်သွားနိုင်တယ်ကွာအော်ကွာဒီအပေါ်အထိကိုပင်ပန်းခံပြီးတက်ခဲ့တာဒီဘောမှာ chest လေးတခုတောင်မရှိပါလားတော့ငါဘေးနေရာကိုသွားဖို့ကြံသေးတယ်အာဟုံးမုံမပေးပေးတဲ့တကူတွေ့ဟုတ်တယ်ဟုတ်တယ်ငါအိုက်ပေးတဲ့ကိုမသွားသေးဘူးကွာအဲအိုက်ပေးတဲ့ထဲမှာတော့chest တွေအများကြီးရှိတော့မှာပါအဲဒါပေမဲ့တတိထားသွားမယ်ကွာအိုက်အထဲထဲမှာလည်းဟိုခုနတွေ့ခဲ့တယ်လို့ပဲ Minecraft mod တွေလည်းရှိရင်ရှိတော့မှာကွာငါ့ကိုလည်းဟိုအိုင်ယွန်ကိုလိုင်းကြီးကအောက်မှာစောင့်နေပြီအဲ့တော့ငါဘယ်လိုလုပ်ရမလဲ Oh shit ဘာလဲဟာယောညရောက်တော့မှတင်နေညနေတောင်စောင့်သွားပြီယောဝေးမကြခင်ငါစီကို Creeper Oh my god ယောဝေးပြောရင်ဆိုရင်နဲ့ယောဝေးဟိုမှာ creeper တွေရောက်လာပြီလုံးချအောင်သွားပြီယောဝီဒီကောင်ကြီးကငါတော်တော်ကြောက်တယ်ကွာ Minecraft တဲမှာဆိုဒီကောင်ကြီးကနောက်ကနေဝါးကနေပေါ်လာတာအမလေးငါဒီကောင်ကြီးကတော်တော်မုန်းနေယောပါပါဖြစ်ဖြစ်ငါဒီကနေအများဆုံးထွက်ပြေးရမယ် creeper တွေရောက်ချလာပြီဟေးလုံးချအောင်မဖြစ်မဖြစ် Oh my god ဟူးယူးအမလေးပေါက်တယ်ဟာ Oh my god ပေါက်ကွဲကုန်ပြီလုံးချအောင်မြင်မလို့အခုမြင်မဆင်းကြမယ် Let's go လုတာလုတာ Oh my god ညမရောက်ခင်အမြန်ဆုံးဒီကနေထွက်ပြရမယ်ကွာညရောက်တော့ဘီဆုံးမကတော့တက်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  Oh my god နောက်ကနေ creeper ရောက်လို့လုံးချအောင်မလေးပြေးတာမလေးရောက်ပါလေကွာခုမှညနေပဲစောင်းတည်းရဲ့လေဘာလို့ creeper ရဲ့ရောက်ချလာတယ်ညတောင်မရောက်ဒီဝင်းအောင်နေဒီကောင်လေးရောက်တာစောလိုက်လားကွာဘာဖြစ်တာလဲလုံးချအောင်ဟိုးဟိုမငါတို့မျိုးယူတွေ့နေရပြီ Oh my god yes ဒါပဲကွာငါတို့မျိုးယူတွေ့နေရပြီโอ้ยเนี่ยชอเลนี่อัมมะลีโอ้ยครีปเปอร์เนี่ยชื่อมามาชอเลยาเลยลูกกว่าไม้ไล่ตางาตายาครีปเปอร์เนี่ยชื่อโหมาชอเลเลยดิบอกว่าเกๆอเมียนซูดีอ่ะนี่ถั่วไปอ่ะมั้ยยูนูๆดีเปเดนเนี่ยมาตะคู่ไล่ช่ามั้ยกว่าเปเดนเนี่ยมาတော့บา Minecraft mod มาไม่ใช่ป่ะสิแล้วสู้ต่อออกมาเว้ยชื่อชื่อโหยไม่อยู่อ่ะ alright ชินเน่ชินเน่สู้อะแท้ๆဝင်มั้ย let's go let's go เฮ้ยตาบลูเนี่ยမျိုးอีเลยกว่าဒီပေါ့ဟာရဒီလိုဟင်းနှင်းပြင်ကြီးပဲလားအပေါ်တက်ရမှာလေဒီပေါ့တစ်ချက်ဒီဘက်ကြည့်ကြည့်လိုက်ပါအောင်မယ်ဟာရဒီမှာနဲ့ပိတ်သွားပြီဟာဘာကြီးလဲကွာဟာဒီပေါ့ဘာလို့ဒီမှာဘာမှမရှိရလဲဟောင်းမှာတော့မြေရောက်ခဲတွေ့အမ်ဟောင်းမှာငါတို့မျိုးယူတွေ့နေရပြီအဲ့တော့ဒီနေရာကငါတို့မျိုးကြီးနဲ့တော်တော်ဝေးရနော်ဘာဖြစ်ဖြစ်ကွာငါအိမ်ကိုအရန်လွှမ်းနေပြီအဲ့တော့အမြန်ဆုံးငါ့ရင်ပြန်ဖို့အတွက်နီးလန်းလိုက်ရှာမယ်ကွာအဲ့ဒီမှာမြေအောင်ခန့်ဒီမြေအောင်ထဲမှာတော့တကူတော့ရှိတော့မှာပါ Let's go let's go A few moments later ဒါဘလိုနေရာမျိုးကြီးလဲကွာဟမ်ဒါငါဘယ်နေရာရောက်သွားလဲဒါမြေအောင်ခန့်လားဟာတွေ့ chest တွေ့chest ထဲမှာလည်းဘာမှမရှိပါလားအေးပါကွာငါတော်တော်ကန်ဆိုးတာပဲ shit ပါစားစားလေးတခုမှကိုမရှိဘူးငါဘိုင်ရန်စားနေပြီဒီပုံတိုင်းလာဆိုရင်တော့ငါဒီ Minecraft World ထဲမှာပဲအစာငတ်ပြီးတော့တိတ်သွားတော့မှာပဲကွာဟာဘယ်လိုလုပ်ကြမလဲဆရာကဲပါဦးကျွန်တော်ကဲပါဦးဘယ်သူအထန်းလဲကွာ Oh my god ဟာ Snow Golem လေးပါလား
ဟာမင်းမင်းဘလို့ဖြစ်ဖြစ်ဒီတဲ့ရောက်နေရလဲဆရာဆရာကျွန်တော်ဒီတဲ့ကနေကဲထုတ်ပေးပါဦးဆရာဟုတ်ပြီဟုတ်ပြီငါမင်းကိုဒီတဲ့ကနေအမြန်ဆုံးကဲထုတ်ပေးမယ်ဟာလာခဲ့ဆိုယောဆရာဆရာကျွန်တော်ကုလို့ကူညီပေးရအတွက်ဆရာကိုကျေးဇူးတင်ပါတယ်ဗျာမရပါဘူးကွာဒါနဲ့မင်းက snow ကိုလာမလားဘလို့ဖြစ်ဖြစ်မင်းကဒီတဲ့ရောက်နေရလဲကွာဘလို့ပြရမှာလဲဗျာ Minecraft ပေါ့ Minecraft ကကျွန်တော်ဒီထဲမှာပိတ်လောင်ထားတာဗျာဟာအေးဟုတ်တယ်ကွာငါ့ဝော်ပဲ Minecraft ကဒီ Minecraft ဝော်တွေကိုခေါ်လာတာကွာငါဒီမှာမနေချင်ဘူးအဲ့တော့ငါဒီကနေလွတ်မြောက်နိုင်ဖို့အတွက်ငါ့ကိုကူညီပါဦးကွာဟုတ်ပြီအဲ့ဒါဆိုကျွန်တော်ပြောရတဲ့ဌာနတော့ဒီဝော်ထဲမှာမျောစင်အမြင်ကြီးတစ်ခုရှိရဲအဲ့မျောစင်ရဲ့အပေါ်ဆုံးတက်မှာလေးပေါ်ပြန်နိုင်တဲ့ဆိုင်ကယ်တစ်စီးရှိရဲခင်ဗျအဲ့ဆိုင်ကယ်ကိုမောင်းပြီးတော့ခင်ဗျဒီကနေထွက်ပြေးလို့ရတယ်ဗျာโอเคကွာအခုလိုပြောပြပေးရတဲ့ကျေးဇူးပါကွာငါသွားလိုက်အောင်မယ်နောက်မှာဆုံကြတာပေါ့ကွာ Let's go let's go Alright အတီတော့မျောစင်အမြင်ကြီးကိုလိုက်ရှာမယ်ခုန Snow ခေါ်တယ်ငါ့ကိုတကယ်ပဲပြောရလားဒါမှမဟုတ်လိန်ပြောနေရလားမျောစင်ဆိုဟိုတီတီမျောစင်ကြီးထင်တယ်ကွာဟုတ်လောက်တယ်ဟုတ်လောက်တယ် Snow Golan ပြောတာတော့ဒီမျောစင်ရဲ့အပေါ်ဆုံးတက်မှာလေးပေါ်ပြန်နိုင်တဲ့ဆိုင်ကယ်ရှိရလို့ပြောတာပဲ Oh my god ဟိုရှစ်မှာအဲ့ဒါရဘာကြီးလဲကွာဘယ်သူတွေလဲတေးလားယော Oh my god wait what ယောခရီးပါကြီး shit လောလောမလဲငါရှစ်မှာပိတ်နေတယ် Oh my god တော်ပါသေးတယ်ဟိုအိုးယုံမအယုံကိုလည်းဟေးယုံငေါ့ဆောက်နေဘယ်လိုလုပ်ကြမလဲဟာငါအကျဉ်းရတော်ကြီးကွာဟုတ်ပြီအာယုံကိုလန်ကိုဒီဒိုင်းမွန်သားနဲ့တက်လို့တော့မရဘူးအဲ့ဒီတော့ဒီအာယုံကိုလန်ကိုခရီးပါနားလေးကိုမြားခေါ်သွားရမယ်ကွာ alright နားခဲစမ်းနားစမ်းယော့ကွာဟာတတိယလိုက်ခဲစမ်းလာငါးနောက်လိုက်ခဲစမ်းလာစမ်းလာလာလာလိုက်ခဲခရီးပါခရီးပါပဲမလဲခရီးပါပဲမလဲအိုယုံမတွေ့ပြီနားခဲစမ်းလာလာလာဟိုး yes ဒါပဲကွာတေးသွားပြီ yes ဒါပဲကွာငါအကျန်လှုပ်ဖြစ်သွားပြီဟာဟာဟာအယုံကိုလန်ကိုခရီးပါနားလေးကိုမြားခေါ်လိုက်တာခရီးပါပေါက်ကွဲပြီးအောင်မှအယုံကိုလန်တေးသွားပြီဟာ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 အဲ့မင်းတို့ကောင်တွေကငါ့ကိုဘာလို့ချင်တာလဲကွာဟာဟာဟာ right ကဲဒီတော့ဒီကတ်စတဲ့ပေါ်စုတ်တက်မှာဆိုင်ငယ်ရှိရလို့ပြောတာပဲဟောမဟုတ်တစ်ချက်သွားကြည့်ရမယ်အလွေအလွေမင်းငါရဲ့ Minecraft Warrior ရဲ့အနေလွတ်မြောက်နိုင်မယ်များထင်နေလားကွာဟဲ့အောင်အတုံးကိန်းနေရစတဲ့မင်းတတိရှိရဆိုအောက်စင်းလာခဲစမ်းကွာလာမင်းနာကနေဘိုင်ဝဲချမယ် GTA 5 game ရပိုကောင်းလား Minecraft game ရပိုကောင်းလားဆိုရှင်ကြအောင်ကွာလာခဲစမ်းမှာမင်းအော် Oh my god ဟေ့ဝီတနေနဲ့ပြစ်တယ်ဟာ Oh my god ငါကန်းနဲ့ပြစ်တယ်ရှစ်ဘယ်လိုလုပ်ရမလဲဟာယောဒီအပေါ်တက်လို့လဲအစင်မပြေတော့ဘူးကွာအာလှုပ်ကြပါဦးဒီကောင်ကအပေါ်ကနေငါ့ကိုကန်းနဲ့ပြစ်နေရကွာတော်တော်ယုံမာတဲ့ကောင်ပဲအာ shit ဟိုရဒီကောင်အောက်ဆင်းလာပြီလာခဲစမ်းလာလာလာဟောမင်းကတတိရှိရပေါ့လာခဲစမ်းယုတ်ကွာဟောယုတ်ကွာဟိုရဘာဖြစ်တာလဲယုတ်တိလိုက်တော့ဟောယုတ်ကွာဟေ့မင်းတိလိုက်တော့လို့ဟောဘာဖြစ်တာလဲကွာဟေ့ဘာမှကိုမဖြစ်ဘူးဟာဟာဘာဖြစ်တာလဲယုတ်ဒိုင်းမွန်ဒါနဲ့ခုတ်တာတော့ဘာမှမဖြစ်ဘူးအိုး yes ဒါပဲ Minecraft ဒီအောက်ပြုတ်ကျသွားပြီကွာဟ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 ောမမโอ้ยๆเอาผู้ปิ้วจ๋าตัวนี้กูรอเมบาตัดไหนดีเลยกัวฮ่าๆๆอ่ะเมออไรดีอ่ะออไรเกไมโครสตี้ก็เลยตัดไปตัวนี้สุดแล้วเอาแทงง้าโอ้ฉะไหนเนี่ยหลูไม่ชี้หรอกตัวบาอานิยงครีปเปอร์นี่ชี้ได้อ่ะโอบีเอดิตอร์ครีปเปอร์นี่ง้าสิโอมาลาเกอเมียนซุดีเมียวสิบอตัดอ่ะเมกัวเลทส์โกโอ้มายก๊าดเปียวเองสวยเลยง้าสิโอลาได้ลาเกซะเมียงเอาง้าสิโอ้อีบากัวปอกตอปอกคว่ยตัวဟောင်းမှာလာနေပြန်ပြီတော်ပြီဒီကောင်လေးနဲ့ချဖို့အချိန်မရှိတော့အဲ့တော့မျောစင်ပေါ်အမြန်ဆုံးတက်မယ် Let's go A few moments later မျောစင်ကပေါ်ဆုံးတက်ကိုရောက်ကြပြီဘယ်မှာလဲဆိုင်ကအာဟိုမှာတွေ့ပြီ Yes ဒါပဲဒါတာခုန Snow Golan ပြောတဲ့လေးဘောပြန်နိုင်တဲ့ဆိုင်ကဆိုတော့ဒါပဲဖြစ်ရမယ်ကွာ Alright ဟုတ်တယ်ဟာရေဝေးလေးဘောပြန်နေရဒါတာဘလို့မောင်းရမလဲငါတိတ်ပြီးတော့မမောင်းတက်ဘူးကွာကဲကွာဖြစ်ချင်တာဖြစ်ပြီးတော့ရှောင်းမောင်းရအောင်Oh my god, my dear. Woohoo! Let's go home. Creepy. โอ้อันนี้จ๋าล่ะ Woohoo! เฮ้ยตลอดไม่ดีกว่าน้องซ้องน้องงา Sky Blob บัวนี่ล้มหยอกနိုင်แกบีกว่าฮ่าๆเฮ้ยงาดีบอยောက်เลยแม้โตค้ามาไม่ตุยทองแกไอ้ติดอငါ Minecraft ကိုလည်းတက်ပြီးသွားပြီ။နောက်ထပ်သူ့ရဲ့တပည့် Minecraft mod တွေတော့တက်ပြီးသွားပြီဆိုတော့အဲသူတို့တည်သွားကြတော့ပါပြီ။နောက်သူတို့ငါစီကိုမလာတော့တော့ပါအောင်နော်။ကဲဘာဖြစ်ဖြစ်ပါငါ Sky Plot ပေါ်မှာအသက်ရှင်နိုင်ခဲ့ပြီပဲ။အဲ့တော့ခုအိမ်ပြန်ဖို့အချိန်ရောက်ပြီ။ Alright ကဲအဲ့ဒီတော့အဲကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါခင်ဗျာ။ကျွန်တော်ဒီနေ့ video လေးမှာတော့အဲ GTA 5 theme မှာ Minecraft Sky Plot theme မှာအသက်ရှင်ခဲ့တာဖြစ်ပါတယ်ခင်ဗျာအဲဒီလိုမျိုးအမိုက်စား GTA 5 gameplay တွေထပ်ပြီးတော့ကြည့်ကြနေဆိုရင်တော့ကျွန်တော်ရဲ့ video လေးကို like လေးနဲ့ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ခဲ့ပေးပါအောင်ခင်ဗျာကြည့်ကြပေးကြအောင်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye